အားလုံးမင်္ဂလာပါခင်ဗျာကျွန်တော်နေနေမြန်မာဝင်တင်ဆက်ပေးမှာတော့ခမ်းမီးရရေကူးထုံးမဲ့ဖြစ်ပါတယ်ခင်ဗျာတောင်းထားတဲ့ညီငယ်လေးတွေမြန်မာဝင်တင်ဆက်ခြင်းပဲဖြစ်ပါတယ်ကျွန်တော်မေဆွေနေညကိုမောင်နှမတွေအားလုံးပဲအသုံးလွှင့်အသုံးချလွှင့်အောင်ကျွန်တော်ပြန်လည်းမြန်မာဝင်တင်ဆက်ပေးခြင်းပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ခမ်းမီးရရေကူးထုံးမှာခမ်းမီးရရေကူးထုံးဟာကျွန်တော်တို့ရဲ့အစင်မပြေတာတွေကျွန်တော်တို့ရဲ့တောကတွေအားလုံးကိုကင်းစင်ပပျောက်သွားစေပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်ဒီညလေးမပြောခင်ကျွန်တော်တို့ညဘက်တွေအိတ်တဲ့ခါမှာကျွန်တော်တို့ညတွေအိတ်ဆက်ကြတယ်လူတယောက်ကအိတ်လိုက်တဲ့အချိန်အိတ်နေတဲ့အချိန်ကသူ့မှာဘာအပူပိမမရှိတော့ပါဘူးခဏတာမေ့သွားတယ်ပေါ့ဗျာဥပမာကျွန်တော်မှရှိတယ်ပေးစရာရှိတာတွေရောရစရာရှိတာတွေရောကျွန်တော်တို့ရဲ့ဒုက္ခတွေရောကျွန်တော်တို့ခန္ဓာပုံမှာရှိနေတဲ့နာကျင်ခိုက်ခဲနေတာတွေရောစသဖြင့်ပေါ့ဗျာကျွန်တော်ကဘာတစ်ခုဆိုဘာတစ်ခုမှကျွန်တော်တို့ရဲ့အိတ်ဆက်တဲ့အချိန်မှမခံစားရတော့ပါဘူးသိလည်းမသိတော့ပါဘူးဟောခဏတာတည်သွားတဲ့သဘောပါပဲဒါကြောင့်ကျွန်တော်တို့ဒီအိတ်ဆက်တဲ့အချိန်ကကျွန်တော်တို့ဘာမှမသိတော့ပါဘူးအဲ့လိုမျိုးကျွန်တော်တို့အိတ်ဆက်တဲ့အချိန်တွေပေါ့နော်ကျွန်တော်တို့မကောင်းတဲ့အရာတွေပေါ့ကျွန်တော်တို့မကောင်းတဲ့အဲ့လိုမျိုးအတိုးတွေမကောင်းတဲ့အဲ့လိုပေါ့ဗျာအတိတ်ဆိုးနမိတ်ဆိုးတွေဒါကြောင့်ကျွန်တော်တို့စိတ်ပူပင်စရာတောကရောက်စရာတွေအားလုံးပေါ့ဗျာတခုမကြံပေါ့အဲ့ဒါလေးကကျွန်တော်တို့ခန္ဓာကိုယ်ထဲမှာခဏနေခဏအပြင်ထွက်သွားတယ်ဗျကျွန်တော်တို့အိတ်ဆက်တဲ့အချိန်ပေါ့နော်ခဏပြင်ထွက်သွားတယ်ကျွန်တော်တို့တွေပြန်လဲနိုးလာပြီကျွန်တော်တို့ရဲ့အသည့်နဲ့တတိပြန်ကတ်လာပြီဆိုလို့ရှိရင်ဟာငါဘယ်သူ့ကိုဘလောက်ပေးရမှာငါဟိုလူရဘလောက်ရမှာစငါအာငါခဏကုန်ငါစေတောက်မှာဘာဖြစ်တဲ့ညာဖြစ်တယ်ပေါ့ဗျာကျွန်တော်တို့ကအသည့်ပြန်ကတ်လာတာနဲ့ကျွန်တော်တို့ရဲ့လုံစရာရှိတာတွေခေါင်းထဲမှာတန်းပေါ်လာတယ်ကျွန်တော်တို့ရဲ့ဒုက္ခဒုက္ခတွေပြန်စဉ်းစားမိတာတယ်ပူဆွေးသောကရှိတဲ့လူတွေပြန်စဉ်းစားမိတာတယ်အာကောင်းတာတွေရောမကောင်းတာတွေရောဗျာအားလုံးပေါ့ကျွန်တော်အဲ့လိုပေါ့ဗျာအော်အဲ့လိုအခြေအနေမျိုးတွေဖြစ်တတ်တယ်ပေါ့အဲ့ဒါကြောင့်မို့ကျွန်တော်တို့ကဒီပေါ့နော်ဒါကြောင့်မို့အဲ့ရေပေါ့နော်ဒါကြောင့်မို့ကျွန်တော်တို့ကဒီခမီးရရေကုထုံးတဲ့ကျွန်တော်တို့အဲ့ဒါတွေကိုကျွန်တော်လူအများကြီးစမ်းသပ်ကြည့်ရအားလုံးအဆင်ပြေတယ်တကယ်လည်းအကျိုးထူးလာပါတယ်ဟုတ်ကဲ့ကျွန်တော်တို့တွေအိတ်တယ်ညဘက်တွေအိတ်တဲ့ခါမှာပေါ့နော်ကျွန်တော်တို့ရေဘူးတဘူးဘေးမှာထားအိတ်မှာဖြစ်ပါတယ်ရေဘူးဘူးပေါ့တလီတာဘူးလည်းရတယ်ဘူးအသေးလည်းရပါတယ်အကြီးမလို့ပါအောင်နော်တည်တည်ပဲလို့ပါရေဘူးတဘူးအဖုံးပိတ်ပြီးတော့ရေဘူးတဘူးကိုအဖုံးပိတ်လိုက်မယ်အဖုံးပိတ်လိုက်ပြီးတော့ကျွန်တော်တို့ဘေးနားလေးမှာထားအိတ်လိုက်ရုံပါပဲကျွန်တော်ဟိုကခြံအောင်ဘေးနားထားလိုက်ရတယ်ခြံအောင်တဲ့ဘေးနားထည့်ထားလိုက်ရတယ်ခေါင်းမိထည့်အိတ်လိုက်ရပဲဘယ်လိုပဲထည့်ပါဒီဒါအဓိကကျွန်တော်တို့ရေဘူးနဲ့ကျွန်တော်တို့နဲ့နီးနေလို့ပါတယ်အဲရေဘူးထောင်းထားလိုက်တော့ပိုကောင်းတယ်မို့နော်ကျွန်တော်တို့ခြံအောင်ဘေးဒီမှာရေဘူးကိုထောင်းထားလိုက်မယ်ထောင်းထားပြီးတော့ကျွန်တော်တို့အိတ်မယ်ဗျအိတ်လို့ရှိရင်ကျွန်တော်တို့ညဘက်ပါညဘက်ကျွန်တော်အိတ်မော်ကြတော့တဲ့အချိန်တွေမှာအိတ်ပစောတဲ့အချိန်တွေမှာကျွန်တော်တို့ရဲ့စိတ်ပူပင်တော့ကရောက်စရာတွေမကောင်းတဲ့တေဆုံနမိတ်ဆိုးတွေအဲ့ရေဘူးတွေကိုရောက်သွားတယ်ဗျအဲ့ရေဘူးတွေရောက်သွားတယ်ဟုတ်ကဲ့ဘာဖြစ်လို့ရောက်သွားလဲဆိုတော့ဥပမာကျွန်တော်တို့တွေအဲကျွန်တော်တို့တွေကခါရမန်တန်တွေရွတ်တဲ့အချိန်ကြီးကျွန်တော်တို့ပရိတ်တွေပါရွတ်တဲ့အချိန်ကြီးရေတွေကထပ်ပြီးတော့ဆူသွားတာမျိုးတွေရေထပ်ပတ်သွားတာမျိုးတွေရေတွေထပ်လှုပ်သွားတာမျိုးတွေရှိတယ်လို့ပဲကျွန်တော်လူတယောက်အိတ်သွားတဲ့အချိန်ကြီးတဲ့အဲ့ဒီအတိုင်းပဲဗျကျွန်တော်တို့မှရှိတဲ့မကောင်းတဲ့အညံ့ဆိုးတွေစိတ်ပုံမြင်တော့ကရောက်စရာတွေဘာညာပေါ့ဗျအကုန်အဆုံးလုံးအဲ့ရေတွေကိုရောက်သွားတယ်ဗျအဲဒါကြောင့်မို့ကျွန်တော်တို့ရဒီတို့တပတ်တိတိပေါ့နော်တပတ်တိတိအဲ့ရေဘူးကိုကျွန်တော်တို့ဘေးနားလေးမှာထားအိမ်မယ်ညနေရေတစ်ခုထည့်ပြီးထားအိမ်အဲ့ရေဘူးလုံးဝတောက်လို့မရအောင်နော်လုံးဝမတောက်ပါနဲ့လုံးဝတောက်လို့မရဘူးအဲ့ဒီရေဘူးကိုကျွန်တော်ထားပြီးမနဲ့ကြလို့ရှိရင်ကျွန်တော်တို့ရေစီးတဲ့နေရာတွေကျွန်တော်တို့ရေစီးတဲ့နေရာမရှိရင်ကျွန်တော်တို့အိမ်ရှိတွေပေါ့နော်ကျွန်တော်တို့ရေမြောင်းတွေမှာကျွန်တော်သွားသွုံမယ်ငါရေမကောင်းတဲ့အညံ့ခိုက်တဲ့အဆိုးညံ့တွေမကောင်းမကောင်းတဲ့ဟာတွေအားလုံးပါတဲ့ဒီကြီးနဲ့မျောပါသွားစေဆိုပြီးတော့ဆူတောင်းလိုက်မယ်မကောင်းတဲ့ကံတွေမကောင်းတဲ့ဂျိုစီဂျုံတွေနဲ့မကောင်းတဲ့တေဆုံနမိတ်ဆိုးတွေဆုပ်ပူပင်တော့ကရောက်စရာတွေအားလုံးဟာဒီရေဘူးနဲ့သူမျောပါသွားစေဆိုပြီးတော့ကျွန်တော်တို့ဆူတောင်းလိုက်မယ်အဲ့လိုဆူတောင်းလိုက်လို့ရှိရင်တပတ်တိတိလောက်ကြည့်ပါတကယ်ထူးကြပါတယ်ကျွန်တော်တို့မှရှိတဲ့ဒုက္ခဒုက္ခတွေစိတ်ပူမင်တော့ကရောက်စရာတွေအားလုံးကငြိမ်းအေးသွားစေတယ်ပါသွားစေတယ်ကင်းသွားစေတယ်ပုံများယော့သွားစေတယ်ပေါ့တို့လွယ်လဲလွယ်ယူလဲယူယူလဲယူရှင်းလို့လာပါတယ်ဟုတ်ကဲ့ဒီနေရာမှာတချို့မိတ်ဆွေတွေတခုပြောစရာရှိတာပေါ့နော်တချို့မိတ်ဆွေတွေကျွန်တော်လည်းအရင်တော့ရတာပေါ့နော်မသိတော့ကျွန်တော်ညဘက်တိပါအဲ့လို့ရှိရင်ကျွန်တော်တို့တခါကြလို့ရှိရင်ဒီဆောင်းဝန်းဒီရတဲ့ကိစ္စမယူလွယ်သေးတယ်ပါဆိုရှင်ကျွန်တော်တအီးနိုးတွေပါရှင်ရေတွေပါထထောက်ကြရတယ်ဗျအဲ့လိုထထောက်ကြရင်မှအဝေးထမှဆိုတော့ကျွန်တော်တို့နားကိုရေဘူးလေးလေးပါလေးထားပြီးတော့အဲ့လိုတောက်ကြရရှိတယ်အဲ့လိုတောက်လို့ရှိရင်ကျွန်တော်အဲ့လိုလာတောက်မိတယ်ဆိုလို့ရှိရင်ကျွန်တော်တို့ခုနကကျွန်တော်ပြောတဲ့အတိုင်းပဲကျွန်တော်တို့ရဲ့
ခန္ဓာကိုယ်ထဲမှာထွက်သွားတဲ့မကောင်းတဲ့အရာတွေစိတ်ပူမတော့ကရောက်ကြတဲ့ရေဘူးတွေရောက်သွားမယ်အဲ့တော့ကျွန်တော်ကထပ်ပြီးပြန်တောက်ပြီးမယ်ဆိုလို့ရှိရင်ကျွန်တော်ကထပ်ပြီးပြန်ပြီးတပတ်လဲလို့ဖြစ်နေတတ်ပါတယ်ဒါကြောင့်ကျွန်တော်မိတ်ဆွေတွေညဘက်ညညညတားလေးရေဘူးတွေပါထပ်တောက်တတ်တဲ့အကျင့်ရှိတဲ့မိတ်ဆွေတွေကတော့ကိုယ်နဲ့တည်းဝေးတဲ့နေရာကိုထားသိခြင်းနဲ့ဒါမှမဟုတ်လေကိုယ့်ကိုရေဘူးထဲမှာသွားတောက်တာမျိုးလေတကယ်လို့ကိုယ်ကတောက်တတ်တယ်ဆိုလို့ရှိရင်လည်းအဲ့လိုရေတခွက်စာရေတခုလာသေးတယ်ကိုဟိုအနေငယ်ကိုနဲ့ဝေးတဲ့နေရာမှာထားသိခြင်းပါတယ်။ဟောမဟုတ်ရင်ကိုနဲ့အနီးနားမှာထောင်ထားလို့ရှိရင်ဟောဟိုကိုစီကမကောင်းတဲ့ဟာတွေအဲ့တည်းဝင်ဟာကိုကပြန်တော့ကိုတည်းပြန်ဝင်ပြီးတပတ်တည်းလည်နေတတ်ပါတယ်။ဟုတ်ကဲ့ဒါတော့ကျွန်တော်ဒီနေ့မျှဝေပေးလိုက်တဲ့ဂံမီယာရေကူထုံးမဖြစ်ပါတယ်။တပတ်တည်းလုံကြည့်ပါ။တချို့မိတ်ဆွေအရင်ဆုံးတဲ့မိတ်ဆွေကတော့သုံးပတ်တည်းလုံနေပါတယ်။ဒါမဲ့ကျွန်တော်ရဲ့စမ်းသပ်ချက်ရတပတ်အတွင်းမှာအဆင်ပြေသွားတာရှိပါတယ်။ဟုတ်ကဲ့ဒါတော့ကျွန်တော်ဒီနေ့မျှဝေတက်ဆက်ပေးလိုက်တဲ့ဂံမီယာရေကူထုံးမှာပဲခင်ဗျာ။ဟုတ်ကဲ့မိတ်ဆွေတို့မသိတာမရှင်းတာရှိရင်လည်းကျွန်တော်ကုမမမေးခဲ့လို့ရပါတယ်။မိတ်ဆွေတို့အဆင်မပြေတာတွေမိတ်ဆွေတို့အခက်ခဲတွေရှိရင်လည်းကျွန်တော်ကုမမတောင်းခဲ့လို့ရပါတယ်။ကျွန်တော်ချက်ချင်းပြန်လည်ဖြေကြားပေးပါတယ်ချက်ချင်းပြန်လည်တင်ဆက်ပေးပါတယ်ခင်ဗျာကြည့်ရှုနာဆင်ပေးတဲ့အတွက်လည်းအားလုံးထူးကျေးဇူးတင်ပါတယ်အစီအပြင်ကျွန်တော်ဗီဒီယိုလေးကို like and subscribe လေးလုပ်ပေးခဲ့ဖို့ကျွန်တော်တောင်းဆိုချင်ပါတယ်ခင်ဗျာဟုတ်ကဲ့မိတ်ဆွေတွေအားလုံးပဲစိတ်ပူမင်းတော့ကြည်ကင်းဝင်ကြပါစေနော်အပူတွေငြိမ်းကြပါစေတော့ကြတွေကင်းဝင်ကြပါစေစိတ်ချမ်းသာကိုယ်ချမ်းသာနဲ့တာယာပျော်ရွှင်တဲ့မိသားစုဘဝလေးပိုင်ဆိုင်ကြပါစေခင်ဗျာ